မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့မေလ17ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့စကိုင်းတိုင်းဖောင်းပြင်ကစစ်ကောင်စီတပ်နဲ့ပြူစောထီးတို့ရဲ့စခန်းတစ်ခုကိုတော်လှန်ရေးတပ်ဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ရခိုင်ပြည်နယ်မှာပဋိပက္ခတွေပြင်းထန်လာတဲ့အပေါ်အလွန်အမင်းစိုးရိမ်ပူပန်မိတယ်လို့ UNO ချာကကြာတာပရင်းနေ့ကသတင်းထုတ်ပြန်ပါတယ်။သတင်းလွှာတွေထဲမှာတော့အကြဆုံးများနေတဲ့တန်တွဲတိုက်ပွဲမှာစစ်တပ်ကဘသူတွေနဲ့အားဖြည့်ထားပါတယ်လဲ။ကရနီပြည်အတွင်းအခွန်အခတွေများနေလို့ဘလို့နောက်ဆက်တွဲဆူဂျူးတွေဖြစ်နေပါတယ်လဲ။ဖကန့်နဲ့ရကနေရပြန်စစ်ပေးဆောင်တွေကဘာတွေတောင်းဆိုနေပါတယ်လဲဆိုတာနဲ့တင်းနှင်းသားတွေတိုင်းကတိုက်ပွဲအခြေအနေသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့ဒူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းဖောင်းပြင်မြို့နယ်စိတ်စားကျေးရွာနယ်ဟာပါကျေးရွာထဲမှာပူပေါင်းတပ်ထိုင်ထားတဲ့စစ်ကောင်စီတပ်နဲ့ပြူစောထီးတွေရဲ့စခန်းကိုဖောင်းပြင် PDF နဲ့မဟာမိတ်ပူပေါင်းတပ်ဖွဲ့တွေကမနေ့ကသိမ်းပိုက်နိုင်တယ်လို့ဖောင်းပြင် PDF တာဝန်ရှိသူတွေကပြောပါတယ်ဒီစခန်းတစ်ခုကိုဖောင်းပြင် PDF ပူပေါင်းတပ်တွေကမေလ9ရက်နေ့ကတည်းကနေတပြိုင်နက်တည်းဝင်တိုက်ခဲ့တာဖြစ်ပါတယ်စခန်းတိုင်းတိုက်ပွဲမှာစစ်ကောင်စီတပ်ကတေဆုံးသူ30ထက်မနည်းရှိပြီးထိခိုက်ဒဏ်ရာရရှိသူရှိနေတယ်လို့ကာကွယ်တပ်ဖွဲ့ဘက်ကလည်းထိခိုက်တေဆုံးမှုတွေရှိတယ်လို့ဆိုပါတယ်။ကြံရှိနေတဲ့ညောင်ကုန်းကျေးရွာထဲကစစ်ကောင်စီတပ်နဲ့ပြူစောထီးပူးပေါင်းတပ်စခန်းကိုဆက်လက်တိုက်ခိုက်သိမ်းပိုက်နေဆဲဖြစ်ပြီးစစ်ကောင်စီဘက်ကတရားဦးနဲ့ဟ ோம் လင်းလေစစ်ကနေ MN2 နဲ့ Jet Fighter တွေနဲ့နှင်းစင်ဘုံကျဲတိုက်ခိုက်နေတာတွေလည်းရှိနေတဲ့အတွက်အရက်တားထိခိုက်မှုနဲ့ထိခိုက်ပျက်စီးမှုတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။ရခိုင်ပြည်မှာပဋိပက္ခတွေပြင်းထန်လာနေတဲ့အပေါ်အလွန်အမင်းစိုးရိမ်ပူပန်မိတယ်လို့ UNO ချာကကြာတာပရင်းကသတင်းထုတ်ပြန်ပါတယ်။လူမျိုးရေးတင်းမာမှုတွေအတင်းအဓမ္မစစ်သားစုဆောင်းမှုတွေမြင့်တက်လာတဲ့အတွက်ဒေသခံအရက်သားတွေဟာဆိုးရွားတဲ့အကြမ်းဖက်မှုတွေကိုရင်ဆိုင်ကြုံတွေ့နေရတယ်လို့လည်းဆိုပါတယ်။ရခိုင်ပြည်မြောက်ပိုင်းဘူးသီးတောင်မှာစစ်တပ်နဲ့အာရခတပ်တော် AA တို့ကြားတိုက်ပွဲတွေပိုပြီးတော့ပြင်းထန်လာနေတယ်လို့ဖော်ပြထားပါတယ်။ကရင်နိုင်ငံရဲ့ကျင်းသားတွေအတွက်ကူညီဆောင်ရှောက်ရေးဆောင်ရွက်နေတဲ့ KPPA အဖွဲ့ဟာလက်ရှိနိုင်ငံရဲ့အခြေအနေတွေကြောင့်ပညာရေးအခွင့်အလမ်းဆုံးရှုံးနေတဲ့လူငယ်တွေအတွက်ရည်ရွယ်ပြီးကွန်ပျူတာသင်တန်းပို့ချမှုကိုဆောင်ရွက်နေတယ်လို့ထုတ်ပြန်ထားပါတယ်။ဖွင့်လှစ်ခဲ့တဲ့အပတ်စဉ်3သင်တန်းစင်ပွဲကိုမနေ့ကပြုလုပ်ခဲ့တယ်လို့လည်းကရင်နိုင်ငံရဲ့ကျင်းသားများအစည်းအရုံး KPPA ကထုတ်ပြန်ထားပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့ကာလမှာလူငယ်တွေအတွက်ပညာရေးအခွင့်အလမ်းကိုဖန်တီးပေးနေတယ်လို့အသက်မွေးဝမ်းကြောင်းလုပ်ငန်းတွေကိုလည်းလုပ်ကိုင်နိုင်ဖို့တင်တန်းပို့ချပေးနေတာဖြစ်တယ်လို့ဆိုပါတယ်။ကျောင်းဖွင့်ချိန်နီးလာပြီဖြစ်တဲ့အတွက်ကချင်ပြည်ဝိုင်းမော်မြို့နောင်ချင်းအထက်တန်းကျောင်းမှာခိုလုံနေတဲ့စစ်ဘေးရှောင်တွေကိုတပတ်အတွင်းနေရာကနေပြောင်းရွှေ့ဖို့စီစဉ်ဆောင်ရွက်နေကြတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးနေသူတွေကပြောပါတယ်။ဒီလိုစီစဉ်ဆောင်ရွက်ရမှာနေအိမ်ဆောင်တန်းလျားနဲ့အိမ်သားတွေအများဆုံးလိုအပ်နေပြီးငွေကြေးမလုံလောက်တဲ့အတွက်လုပ်ငန်းအမြန်အကောင့်ထဲမဖော်နိုင်ဘူးလို့ဆိုပါတယ်။နေအိမ်အဆောင်တန်းတန်းမှာအိမ်ထောင်စု5စုစီနေထိုင်ရမှာဖြစ်ပြီးအဲ့ဒီအိမ်ထောင်စု5စုအသုံးပြုဖို့အတွက်အိမ်သားတစ်လုံးနှုံးခွဲတန်းချပေးသွားမှာဖြစ်ပါတယ်။နောင်ချင်းရွာဘက်ကိုပြောင်းရွှေ့လာကြတဲ့နေရဲစွန့်ခွာပြည်သူတွေဟာနေစဉ်နဲ့အမျှတိုးလာနေတဲ့အတွက်နေအိမ်အဆောင်တန်းလျားတွေနဲ့အိမ်သားတွေအများလိုအပ်နေကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်တန်တွဲတိုက်ပွဲမှာစစ်ကောင်စီတပ်သားတွေအကြအဆုံးများတာကြောင့်စစ်တွေကမွတ်စလင်တွေနဲ့အေယာဝတီတိုင်းဘက်ကစစ်မှုထမ်းဟောင်းတွေကိုအသုံးပြုနေရတယ်လို့စစ်တပ်သတင်းအရေးမြစ်တွေကပြောပါတယ်။နရင်ဂျရာအေးမြက်ခိုင်ကအသေးစိတ်ပြောပြထားပါတယ်။လက်ရှိတန်တွဲမျိုးကိုစစ်ကူပို့ထားတဲ့အထက်မှာအီယာဝတီတိုင်းကပြည်သူစစ်တွေတီးတန့်ပို့ထားတာမျိုးတွေရှိသလိုစစ်တွေကမွတ်စလင်တွေကိုလည်းစစ်ကူအနေနဲ့ပို့ဆောင်ထားတယ်လို့တပ်တွင်းသတင်းရင်းမြစ်ကပြောဆိုပါတယ်။
စစ်တပ်တရင်ရင်းမြေရဲ့ပြောဆိုမှုကိုတော့လုံခြုံရေးအရာနရင်းစရာတရင်ဌာနကအတန်းစာထုတ်ဖတ်ပြပေးထားပါတယ်။စစ်သားတွေကမရှိတော့ဘူးနေနေပါပြီ။အခုတန်တွဲကိုအီယော်ဒီဘက်ကပြည်သူစစ်တွေထပ်ပုတ်နေတယ်။အီယော်ဒီမှာရှိတဲ့စစ်သားတွေကရန်ပြေးမှတန်တည့်ရနေရင်တော့ပြုတ်သွားတယ်။ဆိုတော့ဘူးပြည်သူစစ်တွေခြေပဲထပ်ပုတ်နေတာ။နောက်ထပ်စစ်တွေဘက်ကပို့တဲ့အထက်မှာမွတ်စလင်တွေလည်းပါတယ်။တန်ရွေးကရွှေချောင်းပြင်ကြေးရွာမြရှောင်းအနီးတဝိုက်ကကြေးရွာတွေကပြည်သူစစ်တင်းနှင်းစင်လူငယ်တွေကိုလည်းတတိရှောင်းရာလျက်စစ်စီမံကိန်းအနီးကတိုက်ပွဲတွေမှာဝင်းရောက်တိုက်ခိုက်ဖို့စေခိုင်းခဲ့ပြီးထွက်ပြေးမှုတွေရှိခဲ့တယ်လို့သိရပါတယ်။အခုလိုရက်တူတင်းနှင်းပေးထားတဲ့စစ်ရေးတွေကြောင့်ရှိသေးတဲ့ပြည်သူစစ်တွေကိုစစ်ပွဲမှာအသုံးချနေတဲ့အတွက်ကြောင့်တန်ရွေးတိုက်ပွဲမှာအကြဆုံးတွေများနေရတာဖြစ်တယ်လို့သူကဆက်ပြောပါတယ်။လင်းတီကြီးရွာမှာတပ်ဆွေးစခန်းချထားတဲ့စစ်ကောင်စီတပ်သားတရှိုးဟာမေလ9ရက်နေ့ကစုပေါ်ကုန်းကြီးရွာကိုဈေးသွားဝယ်ပြီးအပြန်မှာအေးကကြားပြတ်တိုက်ခိုက်လို့ထိခိုက်သေးဆုံးမှုတွေများခဲ့ပြီးအဲ့ဒီစစ်ကြောင်းထဲမှာပြည်သူစစ်တင်နန်းသားတွေပါဝင်နေလို့သိရပါတယ်။ဒါအပြင်ရွှေလီတိုက်နယ်အတွင်းဖြစ်ပွားခဲ့တဲ့မြေပြင်တိုက်ပွဲတွေမှာလည်းငပလီအခြေဆိုင်ခလာရ55တပ်ရင်းကအရာရှိ2ဦးအပါအဝင်စစ်ကောင်စီတပ်သား50ကျော်လောက်သေဆုံးပြီးတော့ပြည်သူစစ်တင်နန်းဆင်ထားသူလူငယ်2ဦးလည်းတိုက်ပွဲအတွင်းမှာသေဆုံးသွားတယ်လို့သိရပါတယ်။မေလ6ရက်နေ့ကလည်းဘားတောင်တောင်တောင်ပေါ်မှာတက်ဆွဲထားတဲ့ဗျူဟာကုန်းကတိုက်ပွဲဖြစ်ပွားနေတဲ့ရွှေလေဖက်ကိုလက်နက်ကြီးတွေနဲ့ပစ်ကူတဲ့အချိန်မှာလက်နက်ကြီးပစ်စင်ကနေကြီးမထွက်ပဲပောက်ကွေးမှုဖြစ်ပွားခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်သား30ထပ်မင်းနဲ့တေဆုံးပြီးဒဏ်ရာရရှိသူတွေအများအပြားရှိခဲ့တယ်လို့ AN နဲ့နှိစက်တဲ့တရရင်မြစ်တယောက်ကပြောဆိုပါတယ်ရှင်။ဂရင်းနီပြည်ဖာဆောင်မြို့နယ်မော်ချီဒေသဘက်ကိုအခြေခံစားတောက်ကုန်နဲ့အသုံးဆောင်ပစ္စည်းတွေတင်ပို့တဲ့နေရာမှာပေးဆောင်ရတဲ့အခွန်အခတွေများနေတာကြောင့်ကုန်စီပို့ဆောင်နေတဲ့သူတွေအခက်တွေ့နေသလိုကုန်စည်းနှုံးတွေလည်းတက်လာလို့ဝယ်ယူစားသုံးတဲ့ပြည်သူတွေဟာအခက်ခဲတွေဖြစ်နေကြပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လေးမြာကတင်ဆက်ထားပါတယ်။အခွန်အခတွေများတာကြောင့်ကုန်စည်းနှုံးကြီးမြင့်တာတွေဖြစ်ပေါ်စေတယ်လို့ကုန်စီတင်ပို့နေသူတူကပြောပါတယ်။မော်ချီဒေသကပြည်သူတွေဟာစားတောက်ကုန်အသုံးဆောင်ဆက်သုံးစီတွေကိုဒီမော့ဆုံမြို့နယ်နယ်စပ်ဒေသကပြန်လည်ဝယ်ယူနေကြတာဖြစ်ပါတယ်ဒီလိုကုန်စီတွေတင်ပို့တဲ့နေရာမှာဂရင်းနီပြည်ချမ်းကာလာအုပ်ချုပ်ရေးကောင်စီ IEC ထံသွားလာရေးအတွက်ခွေပြုချက်လက်မှတ်ပြင်တက်ရေးတက်ဖွဲ့တွေစီကထောက်ခံစာတွေကိုပါရယူနေရပြီးကုန်စီအတွက်သတ်မှတ်ထားတဲ့အခွန်အခတွေလည်းပေးဆောင်နေရတယ်လို့ဒီမော့ဆုံမြို့မှာမော်ချီကိုကိုစီတင်ပို့နေသူတို့ကအခုလိုပြောပါတယ်အဲ IC ရတော့တယ်တကယ်တကယ်ငါတဲ့စပန်ရှိတယ်မနော်ဒါမှကတန်ကုန်နေပါဆိုတက်တက်ပြရပေါ့ဆက်ပြတော့တိရဟိုပြရတဖောင်ငါထောင်ဇာငါတားလို့ပြရလို့ IC ကနေတတ်မှတ်ထားတဲ့ကတ်တက်ကုန်တွေကတော့ဘီယာဆန်ဆက်သုံးစီတွေဖြစ်ပါတယ်ဒီမော့ဆိုဖားဆောင်မော်တီဒေတာဘက်ကိုကိုစီပို့နေသူတွေကတဲ့ယူပို့ဆောင်ခွေလက်မှတ်ပြုလုပ်ထားရတယ်လို့ဆိုကြပါတယ်။ဒီလိုအခုအခများတာကြောင့်မော်ချီဒေတာဘက်မှာကုန်စည်နှုံးတွေမြင့်တက်လာပြီးပြည်သူတွေအတွက်အခက်အခဲဖြစ်နေကြတယ်လို့ကုန်စည်တင်ပို့နေသူဦးကဆက်ပြောပါတယ်။ညာလို့ထင်တာထဲပေါ်မှာတစ်ခါလေလက်မှတ်ကဆိုင်ရပါရည်ပဲပူပြဆင်ပြရပါတော့ကိုရီးယားကျတော့အတိမဆီမရှိတော့တောင်းဝယ်ရပါတော့အဲ့လိုမျိုးဝယ်ရတယ်ပြီးရင်ညာလေလို့ပြောရမှာပဲပြည်စတီတီရောက်ရင်လူများအတွက်လည်းစီးပြတင်တော့ပြည်သူလူထုအတွက်လည်းမကိုက်ဘူးနော်အမားတို့အတွက်လည်းအဆင်မပြေဘူးနော်စီးပြတင်လာတင်ရအောင်ဆိုတော့ဒီမော့ဆိုမျိုးကနေမော်ချီကို4 week ကားတွေနဲ့ကုန်စီတေပို့နေရတဲ့ကားတွေရဲ့အသွားအပြာကုန်ကျစရိတ်ဟာအနည်းဆုံး7,300ရှိတယ်လို့လည်းသိရပါတယ်ခဲတတူးသွေးကသာအဓိကမိခိုအားထားပြီးအသက်မွေးဝါးကြောင့်ပြုနေတဲ့မော်ချီဒေသမှာအာနာမတိတ်ခေကကုန်စင်းနှုံးပုံမှန်ရှိပေမဲ့ဒေတာတွေတိုက်ပွဲဖြစ်ပွားလာပြီးတဲ့နောက်ပိုင်းလမ်းမဆက်သွယ်ရေးခက်ခဲပြီးကုန်စင်းနှုံးအဆက်မတန်မြင့်တက်လာတာဖြစ်ပါတယ်ကန့်သွားတဲ့လမ်းမပေါ်မှာရှိတဲ့နန်ရရွာမှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်နေရက်ကိုပြန်ကြတဲ့ဒေသခံပြည်သူတွေနေစရာအခက်အခဲဖြစ်နေတာကြောင့်ပြန်လည်ထူထောင်ရေးလုပ်ငန်းတွေအ мян ဆုံးဆောင်ရွက်ပေးဖို့ဒေသခံတွေကတောင်းဆိုထားပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကဘူးဘူးကတင်ဆက်ထားပါတယ်တိုက်ပွဲတွင်မိလောင်ပျက်စီးသွားတဲ့လူနေအိမ်စုစုပေါင်း50ခန့်ရှိပြီးတော့အဲ့ဒီထက်ကအိမ်သားစု20ကျော်ဟာအိမ်ချင်းမဲ့နေစရာအခက်အခဲဖြစ်နေတယ်လို့ဒေသခံတွေကနေသိရပါတယ်။လက်ရှိမှာနေရကချင်နစ်ချင်းတင်းတော့ KPC ကတော့ကိုချူကိုထစနစ်နဲ့ယာယီဝါသေးတွေတာဝန်ယူဆောက်လုပ်ပေးနေတယ်လို့နေရဒေသခံအမျိုးသားတယောက်ကခန်ကြီးကိုပြောပါတယ်။
အတင်းတော်ကနေတတ်နိုင်တဲ့လောက်စုပေါင်းပြီးခဏနေလို့ရောင်းခိတရရည်နေဖို့တဲဆောက်ပေးနေတယ်ပြင်အားလုံးကိုလည်းမလုပ်ပေးနိုင်ဘူး KBC အတင်းတော်ထဲကလူတွေကိုပဲလုပ်ပေးနိုင်သေးတယ်အခုအချိန်တော့ဘယ်သူမှမလုပ်ပေးနိုင်ဘူးလုပ်ပေးနိုင်တာလည်းဘယ်သူမှမရှိသေးဘူးနေရကြည့်ရဟာတိုက်ပွဲနေရဖြစ်ခဲ့ပြီးတော့ကြေးရွာရဲ့သုံးပုံတပုံကထိခိုက်ပျက်စီးသွားတဲ့အတွက်လက်ရှိထိန်းချုပ်ထားတဲ့ခိုင်ကိုအစိုးရအနေနဲ့အချက်လက်တွေကောက်ယူပြီးပြန်လည်ထူထောင်ရေးအတွက်ကုညီထောက်ပံ့မှုတွေလှူဆောင်ပေးဖို့လိုအပ်နေတယ်လို့သူကဆက်ပြောပါတယ်။နေရကြည်ရွာကိုခိုင်အေကဧပြီလ18ရက်နေ့ကြည်ရွာတစ်ခုလုံးကိုတင်ပိုင်လိုက်တဲ့နောက်ခိုင်အိုအုတ်ချုပ်ရေးရန်တရားတွေစတင်လည်ပတ်နေပြီဖြစ်ပေမဲ့ကြည်ရွာအတွင်းပြန်လည်ထူထောင်ရေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒေသခံတွေကိုသုံးဆောင်တရားပြောဆိုတာမရှိသေးဘူးလို့ဆိုပါတယ်။လက်ရှိမှာနေရဒေသခံပြည်သူတွေကနေအိမ်တွေဆောက်လုပ်ပေးဖို့တောင်းဆိုနေတဲ့အပြင်ကျောင်းဖွင့်ချိန်ရောက်ရှိလာပြီဖြစ်တာကြောင့်တာသမီတွေအတွက်ပညာရေးလဲစိတ်ပူနေကြတယ်လို့နိုင်ညာဒေတာခန်တယောက်ကအခုလိုပြောပါတယ်။အဲခေါင်းကြီးကျောင်းကဘရာကူဖို့နာကျောင်းကဘလို့ဖွင့်မလဲအခုရောစစ်ကောင်စီလက်အောက်မှာပဲဖွင့်မလားဒါမှမဟုတ်ခင်ရဲ့လက်အောက်မှာဖွင့်မလားကျောင်းသားမိဘတွေကတာသမီတွေဆုံရှုံသွားတယ်မဖြစ်စေချင်ဘူးအခုကတည်းကနေမြန်မြန်လှုပ်ချိုင်မိဘတွေအနေနဲ့ပြင်ဆင်စရာရှိတယ်ပြင်ဆင်လို့ရတာပေါ့ဒါကြောင့်ပညာရေးကအရန်ကိုအရေးကြီးလို့မြင်တယ်တဲ့ခူရင်တို့တဲ့ဖာကြီးကံကိုပဲဆက်တိုင်းမှုမူ။နေရကျေးရွာမှာအိမ်ထောင်စု600ဝန်းကျင်လောက်ရှိတဲ့ကျေးရွာတစ်ခုဖြစ်တယ်လို့ဖကန့်တွားလက်မပေါ်မှာရှိတဲ့ဆိုင်ဖရာခွန်ဆိုင်စုတတားညီနောင်ပြောင်းအောင်ကမောစတဲ့ကျေးရွာတွေကအမီခိုပြုတ်နေတဲ့ကျေးရွာတစ်ခုလည်းဖြစ်ပါတယ်။တနင်္သာရီတိုင်းရဲ့တတိုင်းလုံးနေပါနေရအနှံ့မှာတော့တိုက်ပွဲတွေပြင်းထန်လာပြီးစစ်မျက်နှာဟာပို့ပြီးတော့ကျဲပြန့်လာတယ်လို့တော်လရင်အင်အားစုပူးပေါင်းတပ်ဖွဲ့တွေကတန်လွင်တိုင်းကိုပြောပါတယ်။အသေးစိတ်ကိုတော့ကိုဝိုင်နေရစုစည်းထားပါတယ်ရှင်။တန်လွင်တိုင်းကပြည့်စုံထားတဲ့ချက်လက်တွေအရမြို့နယ်ပေါင်း10မြို့နယ်ရှိတဲ့တနင်္သာရီတိုင်းမှာဗိိတ်နယ်ကော့တောင်းမြို့နယ်ကလွဲပြီးကြံမြို့နယ်ရှင်းမြို့နယ်လုံးမှာတိုက်ပွဲတွေပြင်းထန်လာတာဖြစ်ပါတယ်။တိုက်ပွဲဖြစ်ပွားမှုအရတော်လရင်အင်အားစုတွေလှုပ်ရှားမှုအကောင်းနဲ့တနင်္သာရီပလောကျွန်းစုဘုတ်ပြင်းဒဝဲတရက်ချောင်းလမ်းလုံနဲ့ရေပြူမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်လာပြီးစစ်ကောင်စီတပ်စခန်း9ခုထံမှနေတိမ့်ပိုက်ရရှိထားပါတယ်။တော်လိုင်းကာလာအစပိုင်းမှာကွဲပြားနေတဲ့လက်နက်ကင်ဖွဲ့စည်းတွေကိုစုစည်းနိုင်ခဲ့ပြီးအမိန့်စည်းစိမ်မှုတွေမြန်ဆန်လာတာကြောင့်စခန်းသိမ်းတိုက်ပွဲတွေပေါ်ဆောင်လာနိုင်တာဖြစ်တယ်လို့ဖက်ဒရယ်စစ်ကြောင်းဒုစစ်ကြောင်းမူကိုမင်းထက်ကတန်လွင်တိုင်းကိုပြောပါတယ်။နောက်ပိုင်းတော့ကျွန်တော်တို့အဲ့လိုမျိုးပေါ့အကောင်လုံးကကျွန်တော်တို့ဒီ KIA နဲ့ BDS တွေရောပေါင်းစည်းပြီးတော့ကျွန်တော်တို့ဟိုလုလောင်နိုင်တယ်။နောက်တစ်ခုကဘာလဲဆိုတော့အမိတ်စီစဉ်မှုပေါ့နော်အမိတ်စီစဉ်မှုတွေကပို့ပြီးတော့ဟိုပေါ့ဟိုတကွင်းတသားတဲ့ဟွာဟိုဖြစ်လာတဲ့ခါကျတော့အမိတ်စီစဉ်မှုတွေမြန်ဆန်လာတာပေါ့ဗျာဒီလိုလိုထပ်ခံမှုတွေကလည်းပေါ့ဟိုဒီတော်လှန်ရေးတပ်တွေဘက်ကပို့ပြီးတော့ဟိုပေါ့ဗျာဒီဒီကတော့ဒီငွေကြေးကိစ္စတွေပေါ့ပေါ့နော်ဒီအများကြီးဟွာထောက်ပတ်တာတွေကျွန်တော်တို့ဘက်ကပို့လာတယ်ပို့လာတဲ့ခါကျတော့ကျွန်တော်တို့ဒီလက်နက်ခင်းရံတွေကျွန်တော်တို့အများကြီးပို့ပြီးတော့ဟိုဆူဆောင်းနေတာပေါ့နော်အဲလက်နက်ခင်းရံဆူဆောင်းနေတာနဲ့အပြင်ကျွန်တော်တို့အဲ့လိုပေါ့ဒီစကန်ဒီတိုက်ပွဲတွေကိုပို့ပြီးတော့ဟိုလွတ်လာနိုင်တယ်လို့ပဲထင်ပါတယ်။တိုက်ပွဲတွေပုံမှန်ပြင်းထန်လာမှုနဲ့အတူပြည်ထောင်စုလမ်းမကြီးတလျှောက်မှာလည်းကားတွေပိတ်မိနေတာကြောင့်စီးပွားရေးသမားတွေအရှုံးတွေနဲ့ရင်ဆိုင်နေရတဲ့အပြင်ခီးတဲ့တွေတိုက်ပွဲအတွင်းပိတ်မိတာတွေရှိနေတယ်လို့လောက်လုံမျိုးကန်တူးကအခုလိုပြောပါသေး။တိုက်ပွဲများလာတဲ့နေ့အဲ့လိုမျိုးပဏိပခတွေများလာတဲ့နေ့ဒီဒီဘက်မှာလူမျိုးဘဝအကုန်လုံးကနှိပ်ကျလာဟိုစီးပွားရေးဆာလူမျိုးအကုန်လုံးပေါ့အကုန်လုံးကလိုက်ကြတယ်အဲ့လိုမျိုးပုံစံမျိုးဖြစ်နေတယ်။ဒီခရီးတဲ့ဆိုဒီဘက်မှာဆိုရင်ဒီကောတောင်းဖက်ကနေတက်လာမယ်နှစ်ယောက်ဆိုအခုအလမ်းမှာအခုချိန်ကြီးပိတ်မိနေလို့တော့ပြရအဲ့လိုမျိုးရှိတယ်။အဲ့ဆိုတော့သာသမာပြီးရင်လည်းပိတ်မိနေတယ်မကောက်ဘူး။အခုကအဲ့ဘက်မှာတော်တော်အချိန်ကြီးအဆူဆူရဖြစ်နေတယ်ဆိုတော့နေရင်လည်းဘုံကျဲမှောင်လည်းစိတ်ပူနေရသေးတယ်။ဒါအပြင်တနင်္သာရီတိုင်းဟာတိုက်ပွဲတွေအတွင်းစစ်ရေးပြတ်မှတ်မဟုတ်တဲ့နေရာတွေကိုစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုတ်လုနေတာနဲ့အမျှကျေးရွာဒေသခံတွေဟာလေရင်မြင်နာနဲ့ကြောက်နေကြပြီးဘလို့မှမလုံခြုံတော့တဲ့အနေအထားဖြစ်နေတယ်လို့သူကဆက်ပြောပါတယ်။သူတတနာအဖွဲ့ဖြစ်တဲ့ FE5 တနင်္သာရီရဲ့အချက်လက်တွေအရတနင်္သာရီတိုင်းမှာစစ်ဆောင်ပြည်သူ 9,000 ထက်မနည်းရှိနေပြီးလက်ရှိတိုက်ပွဲတွေကြောင့်စစ်ဆောင်ရေးအတွက်ထပ်တိုးလာမယ့်အခြေအနေပါရှိနေတာပါ။နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။